အားလုံးပဲမင်္ဂလာခင်ဗျာကျွန်တော်တို့ရဲ့ Top 1 Computer Hardware Network Training and Solution Center မှာကျေးဇူးပါတယ်ကျွန်တော်နာမည်ကျေးဇူးဦးပါခင်ဗျာကဲကျွန်တော်တို့ဒီနေ့လုပ်ငန်းခွင်သုံး Computer Basics Online Class မှာသင်တဲ့သင်ခန်းစာ Lesson 39ရောက်ပါပြီဒီ Lesson 39မှာတော့ကျွန်တော်က Microsoft ဒီ Azure Lesson 1နဲ့ပတ်သက်ပြီးတော့ကျွန်တော်စပြီးမိတ်ဆက်မှာစပြီးသင်ပေးမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီပုံလေးပေါ့ဗျာအဲ့အခုမြင်နေရတဲ့ပုံလေးကိုကျွန်တော် Excel မှာဆွဲပြမယ်ဘယ်လိုဆွဲလဲဘယ်လိုပုံလေးယူလဲဆိုတာကျွန်တော်ပြောပြမယ်ဟုတ်ပြီနော်ဘယ်လိုစာရေးရေးလဲဆိုတာတက်နိုင်ဆုံးကျွန်တော်တို့တူအောင်လို့ကျွန်တော်တို့လိုက်ပြီးတော့လုပ်ကြမယ်โอเคအဲ့တော့ကျွန်တော်ရဲ့တူတူလိုက်ပြီးတော့ကြည့်အောင်နော်ကျွန်တော်တူတူလိုက်ပြီးကြည့်ပြီးတော့ကျွန်တော်တို့လိုက်ပြီးတော့ဆွဲကြအောင်โอเคဒီပုံလေးကိုကျွန်တော်လုပ်ကြမယ်โอเคแล้วเราจะยืนซုံးมั้ยยืนซုံးเราเยดีเทลตั๋วไล่ป่ะเนาะลัสซินเด้มาถ้าတော့นามเหย่าခုနာမည်ကဘာလဲဆိုရင် Microsoft PAC ရဲ့ Excel Lesson 1လို့ပြလိုက်မယ်အဲ့တော့ကျွန်တော်တို့စာရွက်ကိုယူပြီးတာနဲ့တော့ Excel စာရွက်တရက်ကိုယူပြီးတာနဲ့ကျွန်တော်တို့နော်စက်တော့တော့ကျွန်တော်တို့ဒါယူပြီးတော့ဖွင့်လိုက်တယ်ပေါ့ဗျာနာမည်ပေးလိုက်ပြီပေါ့နော်အဲ့ဒီမှာ title ဘာနေရာမှာကျွန်တော်တို့ Microsoft Excel Lesson ဆိုပြီးတော့ကျွန်တော်တို့ပေါ်တယ်ဒါပေမဲ့ဘယ်လိုမှမပြီးသေးဘူးပထမအဆင့်အနေနဲ့ကျွန်တော်စာရွက်ယူမယ်နော်ဒုတိယအဆင့်အနေနဲ့ကျွန်တော်တို့ word မှာဆိုရင် graph line တွေပါတယ်ထည့်မှာပေါ့နော်ကျွန်တော်တို့ဒါမဲ့ဒီ excel မှာဆိုရင်တော့ကျွန်တော် graph line ထည့်ကြမလို့ဒါမဲ့အဲကျွန်တော် page layout တို့ကဒီ cell ကွက်တွေပါပြီးသားဖြစ်လို့ page layout ကွက်တွေကိုသာ margin ကို narrow ထားမယ် orientation ကိုကျွန်တော်ဆွဲမဲ့ပုံရဆိုရင်တော့ landscape ဖြစ်မှာဖြစ်မယ် size ကတော့ကျွန်တော်တို့ A4 size ပဲယူလိုက်မယ်ဟုတ်ပြီနော် okay ပြီးွားပြီဆိုရင်ကျွန်တော်တို့ဒီဓာတ်ရီအကုန်လုံးကိုကျွန်တော်ကဗာနဲ့ရေးမလဲဆိုရင်ပြန်အောင်သူဖောင်းနေရေးမှာဆိုတော့ဆလတ်မှတ်လိုက်ဒီ A နဲ့1ကြားလေးကိုဒီတောင်းလေးကိုဆလတ်မှတ်လိုက်ဒါဆက်တော့သုံးစာရွက်ကိုကိုယ့်လက်ထဲရောက်တာနဲ့ဆပြီးလောရမယ့်လုပ်တွေเนาะမပြတ်မကွက်လုပ်ကိုလောရမယ့်အလုပ်တွေပါဆလတ်မှတ်ပြီးကိုကရေးမယ်ဖောင်းကိုကျွန်တော်လိုက်ပြီးတော့ဖောင်းထဲမှာသွားပြီးတော့ရွေးလိုက်ပြန်အောင်သူကိုကဘလောက်နဲ့ရေးမှာလဲ17နဲ့ရေးမှာလား73နဲ့ရေးမှာတခါတည်းမှတ်ထားလိုက်ကြားရပြီးမှလည်းပြန်ချိန်လို့ရတယ်နည်းနည်းတော့အလုံးရှုပ်တာပေါ့เนาะโอเคပြီးပြီးတော့ကျွန်တော်တို့โอเคပြီးရင်ကျွန်တော်တို့ဘာလုပ်မလဲဆိုရင်ကျွန်တော်တို့ graph line ထည့်မယ်ပေါ့အဲ့ဒီတော့ကျွန်တော်တို့ယူဆုံးအပေါ်က manly time data ကြီးအဲရဲ2018ရဲ့ဝင်ဝင်ဖြည့်ဆိုရင်ရာသီရဲ့ပန်းသားရဲ့ဒီဒီဟာကိုခဏ5ချောင်းဖယ်လိုက်မယ်အဲ့ဒီအောက်ကကျွန်တော်အကွက်ကနေရင်ဆွဲမယ်အဲ့တော့ကျွန်တော်ရဲ့စာရွက်မှာဘာမှမရှိသေးဘူးဒီနေရာမှာဟုတ်ပြီနော်ဘာမှမရှိသေးဘူးကျွန်တော်တို့ဒီမှာ border တွေထည့်ရအောင်အဲ့တော့5ချောင်းခြံလိုက်မယ်1 2 3 5ခြံမယ်6ကနေကျွန်တော်စပြီးတော့ဆွဲမယ်အဲ့တော့ဆွဲတဲ့အခါမှာကျွန်တော်တို့ဒီစင်ခုံအမှတ်တို့ဘာလို့ဆွဲရင်ဒါတကွက်မဟုတ်ဘူးပဲနှစ်ကွက်ယူမယ်ဘာလို့ဆိုပြဿနာဒီနေရာမှာပြဿနာလာရှိနိုင်တယ်ဟုတ်ပြီနော်ဒီနေရာမှာပြဿနာလာပြီးရှိနိုင်အဲ့ဒါကြောင့်မို့ကျွန်တော်တို့ကဂျူနှစ်ကွက်ယူမယ်ဥမာကျွန်တော်ပြမယ်ဗျာကျွန်တော်တကွက်တည်းပြမယ်နော်ကျွန်တော်တကွက်တည်းပြမယ်မာဆိုရင်ကျွန်တော်တို့ဆလတ်မှတ်တယ်ဘာဖြစ်မလဲဘာဘော်ဒါဖြစ်မလဲဒီမှာဘော်ဒါလေးကိုသွားပြီးတော့ outside border ဖြစ်မလဲเนาะဒီမှာ outside border နှစ်ကွက်ပြင်မယ်တစ်ကွက်တယ် sorry တစ်ကွက်တယ်ကျွန်တော်ရင်ယူပြမယ်တစ်ကွက်ယူတယ် outside border လုပ်မယ်နောက်တစ်ကွက်ယူတယ်နောက်တစ်ကွက်ကဘာအတွက်လဲဆိုရင်ခုံမှတ်အတွက် outside border လုပ်မယ်ဟိုကအချင်းချင်းကျွန်တော်ပြီးမှလုပ်မယ်เนาะအချင်းချင်းပြီးရင်ကျွန်တော်တို့အမြင်နဲ့မှတ်ပုံနဲ့မှတ်အတွက် select မှတ်မယ် outside border လုပ်မယ်ပြီးပညာရေးချင်းနဲ့ဩအမဘွဲအမျိုးသားထားဗျာ။နော်ပြီးရင်ကျွန်တော်တို့အောက်ကအဲဘွဲအမျိုးသားပြီးရင်ဒီလိုမျိုးကြီးကိုဖြစ်သွားပြီ။ပြီးရင်ဒီဘက်က2 view ပါလားဒီလိုမျိုးကြီးဖြစ်သွားပြီ။မလားတော့လုံးဝမလားတော့။အဲဒီဘက်ကနော်အဲ့လိုမျိုးဆိုရင်ကျွန်တော်အဆင်မပြေတော့ဘူးလေ။ Okay နော်။အဲ့တော့ကျွန်တော်တို့ဘာဖြစ်ရမလဲဆိုရင်စားစားယူတဲ့ဟိုနှစ်ကွက်ယူရမယ်။နောက်ပြန်ဆုံးမယ် control z z control z နဲ့မှားဝိုင်းနောက်ပြန်ဆုံးလို့ရတယ်နော်။ဤသေးအမှားတွေကိုတော့ control z နဲ့နောက်ပြန်ဆုပ်လို့ရတယ်။ဘဝရဲ့အမှားတွေကို control z နဲ့နောက်ပြန်ဆုပ်လို့မရအောင်။ Okay အဲ့တော့နှစ်ကွက်ယူလိုက်မယ်။
ပြီးရင်ကျွန်တော်တို့အဲ့နှစ်ကွက်ယူလိုက်ပြီရယူပြီးပါရင်ကိုကဆက်ဆောက်ဆုံးအဲ A0 ကိုကျွန်တော်တို့ဘော်ဒါကြီးဆက်ဆောက်ဆုံးထည့်ခြင်းမှာကျွန်တော်တို့เนาะဒီယူပြီးတိုင်းယူပြီးတိုင်းမကြကျွန်တော်တို့ဒီညလေးကိုတွားပြီးတော့လှမ်းလှမ်းကြည့်လိုက်เนาะကိုလောက်တာတကယ်ဖြစ်ရလားဖြစ်တာပေါ့နောက်နှစ်ကွက်ယူမယ်ခုံအမှတ်အတွက်အော်မင်းရောက်ပြဆက်လက်ပဲမှတ်သေးတယ်ကျွန်တော်ပေါ်တာမထည့်ရသေးဘူးเนาะအောက်ဆိုက်ပေါ်တာတခါရအောက်ဆိုက်ပေါ်တာပြီးရင်ကျွန်တော်တို့အမြင်နဲ့မှတ်ပုံနဲ့မှတ်အတွက်အမ်ချဲ့မယ်ဆိုရင်ဒါလေးချဲ့လိုက်နည်းနည်းချဲ့လိုက်ပေါ့ဗျာမှန်းကြည့်လေးပေါ့ဆက်လက်မှတ်အောက်ဆိုက်ပေါ်တာပြီးရင်ကျွန်တော်တို့ပညာရေးရှင်းရအောင်အပေါ်နှစ်ကွက်ဖြစ်မယ်လေအဲနှစ်ကွက်နှစ်ကွက်ပြင်မယ်အောက်ဆိုက်ပေါ်တာလို့လိုက်ရင်တစ်ကွက်ပဲဖြစ်သွားမှာလေနော်နော်ပြီးရင်ကျွန်တော်တို့ပြီးရင်ကျွန်တော်တို့အောက်ကနှစ်ကွက်ကိုဆက်လက်မှန်ဒီကောင်ကတော့ကျွန်တော်တို့မလုပ်မလဲအော်ပေါ်တာလို့လဲလीနော်မြန်သွားတာပေါ့ပြီးရင်ကျွန်တော်တို့ပါရှိမယ်ဖြေဆိုလို့တော့သူပြပါလာရယ်ဆက်လက်မှန်အောက်ဆိုင်ပေါ်တာပေါ့ဒီမှနောက်ထပ်အဖာမြည်နှစ်ကွက်ဆက်လက်မှန်အောက်ဆိုင်ပေါ်တာပေါ့နော်ဒါလေးနည်းနည်းထပ်ချက်လိုက်ပေါ့ဗျာပြီးရင်ကျွန်တော်တို့လက်ရှိရာတူဆိုတဲ့အတွက်အော်ကျွန်တော်ပြောနေတာလေအပွားဟာတွေပဲရင်လုံးမယ်တိလားတိလားဂလိုအပွားဟာတွေပဲရင်လုံးမယ်ပြီးမှအောက်ကဟာတွေလုံးမယ်နော်အပွားဟာတွေကမတူလို့အောက်ကဟာတွေကတူလို့ဟုတ်ပြီနော်အပွားဟာတွေကမတူအောက်ကဟာတွေကတူတော့လက်ရှိရာတူလုပ်ပြပါရင်ပြီးရင်ကျွန်တော်ရုံးချောင်းနဲ့အမြင်နဲ့တည်နေရဆိုဒီ iron လေးပေါ့နော် iron column လေးဆက်လက်မှတ်မှတ်ချက်ဆက်လက်မှတ်10345 10345 okay အောက်က8 90 71ဆို4ပေါ့နော်4ခု8 90 ဩဒီမှာနေဟာဟုတ်တယ်ဟာကွတီပဲဒီကောင်းလေးကောင်းလုံးကြတော့ကျွန်တော်ဘာဖြစ်မလဲဩပေါ်တာဖြစ်မှာလေနော်ဩပေါ်တာဖြစ်လိုက်မယ်ကြည့်အောင်ဟုတ်သွားပြီနော်ဟောနားမလဲနှာခေါက်ပြန်ကြည့်နော်နှာခေါက်ပြန်ကြည့်အော်ဒါယူပြီးပါပြီပေါ့ဒီလိုမျိုးပုံစံလေးဖြစ်သွားပြီပေါ့အဲကြောင့်ရင်ကျွန်တော်အချင်းကျယ်လေးထပ်လုပ်လိုက်ပေါ့အဲ့တော့ဒီအကွက်တွေကိုတူညီတဲ့ပမာဏနဲ့အချင်းကျယ်လုပ်ချင်ဒီလိုမျိုးဆက်လက်မှတ်ပြီးတော့လုပ်ရုံနဲ့တစ်ခွက်ပဲကျယ်မယ်တကယ်တော့ဆက်လက်မှတ်မှာကျွန်တော်ရှေ့ဆုံးက hidden လို့ခေါ်တယ် hidden နော်ဒါဆိုရင် column hidden ပေါ့ sorry ဒါဆိုရင် row hidden ပေါ့ row hidden ကိုဆက်လက်မှတ်ပြီးတော့မှအချင်းကျယ်လို့ရင်တူညီတဲ့ပမာဏတိုင်းကျွန်တော်တို့ဟိုတူညီတဲ့ပမာဏတိုင်းကျွန်တော်တို့ထွက်တယ်ဟုတ်ပြီနော်အရိုဟီတင်ပေါ့โอเคโอเคအဲ့မှာကျွန်တော်တို့စာရေးမယ်အဲထဲမှာကျွန်တော်တို့စင်ဆိုပြီးတော့ရေးမယ်အရင်ဆုံးအပေါ်ကွက်မှာပဲရေးလိုက်စာလုံးရေးတောက်တစ်ဖက်ကျူတိုင်းသာလုံးကြီးထားလိုက်တော့ကွာသာလုံးကြီးညာလေးတန်းစင်ဒီစင်ကလေအဲ့တော့စင်ကဘလို့ဖြစ်သွားလဲဆိုတော့အပေါ်တော့ကတ်နေတယ်အပေါ်တော့ကတ်နေတယ်တူလားဟယ်လိုအပေါ်တော့ကဲအဲ့တော့မကက်ချင်ဘူးဒီရှင်ကိုခုနဒီတရားလိုပုံစံတိုင်းပဲအလေကောင်တက်တက်မှထားနေတယ်ဆိုကျွန်တော်ဘယ်လိုလုပ်လဲဒီရှင်ဒီဒီနှစ်ကွက်လုံးနဲ့ဆိုင်နေအဲ့လိုမလို့ဒီရှင်ပါတဲ့ကွက်နှစ်ကွက်လုံးကိုဆက်လက်မှတ်လိုက်မယ်ဟုတ်ပြီနော်ပြီးရင်ဒီဟာလေးကိုရွေးလိုက်မစ်တယ်ပြီးရင်ဒါလေးကိုရွေးလိုက်စင်တာအဲမရောက်သေးဘူးတိလားပြီးမှဒီမှာမတ်အန်စင်တာလေးနှစ်ကွက်တစ်ကွက်ဖြစ်ချင်းရွေးလိုက်အဲအလေတက်တက်ရောက်တိုင်းဟုတ်တယ်နော်ပြန်ပြမယ်နော်စင်လေးကဒူလေးဖြစ်နေတယ်ဗောနော်အဲဆက်လက်မှတ်တစ်ခွက်တည်းမှတ်မှာမဟုတ်နော်နှစ်ခွက်နဲ့ဆိုင်တာနော်ဆဲခွက်ကဒီမှာနှစ်ခွက်လို့မြင်နေပေမဲ့ကိုနှစ်ခွက်လို့ဒီတကယ်လို့တဲ့နေရာမှာပေါ်တယ်ပေမဲ့ကိုဘော်ဒါထက်လက်တဲ့အကြောင်းမို့သူကဘယ်နှစ်ခွက်ပဲရှိတယ်တစ်ခွက်ပဲဖြစ်သွားရင်နော်မစ်ဒယ်စင်တာမန်စင်တာလေးလောက်လိုက်โอเคနောက်တစ်ခုကျွန်တော်တို့ဗာလဲခုံအမှတ်အော်တဲကျဲတယ်ထင်ကျင်းနိုင်ဗော
ခေါ်မှတ်ဆိုတဲ့ဟာလေးထည့်မယ်ခါခွေတိတိတင်ခုံအာမဟတ်ထူတောင်းမှုတက်ခုံအမှတ်အဲ့လိုပဲဒီကောင်ကလည်းနှစ်ကွက်ဆလတ်မန်မစ်တဲ့စန်တာမက်ကန်စန်တာဟုတ်ပြီနော်အဲနောက်တစ်ခုအမည်နဲ့မှတ်ပုံနဲ့အမှန်အမည်နဲ့မှတ်ပုံတင်အဲ့လိုမျိုးပြီးသွားရင်လေအမှတ်ရေးခြင်းလေအန္တာမခေါ်ဘူး order under ခေါ်လိုက်ပြီးမှအမှတ် order ကိုဖိပြီးတော့ under ခေါ်လိုက်ဟိုနော်ရှေ့တင်ကန်းတော့မပြောပြပါဘူးနော်တင်ကန်းတော့လေကြော်ကြည့်ရင်တော့တိမမဟုတ်ဘူးအော်ဒီလိုမျိုးဖြစ်နေတယ်ဟုတ်တယ်အဲ့ကျွန်တော်မညရသေးလို့အဲ့တော့ဒီကောင်ဆလတ်မန်မေဒဲစန်တာမန်စန်တော့ကွက်တီပဲတည်းလားကိုမျိုးဖြစ်ကိုဖြစ်ရမယ်နော်တော့ပေါ့လေနော်ပြီးရင်အပေါ်ကကျွန်တော်ဘာလဲဆိုရင်ပညာရေးချင်းနော်ဒါပဲရေးရေးတာရှိတာရေးလိုက်ဗျာဘာမှမဖြစ်ဘူးပြီးမှပြန်ညရမှာနော်ဒီအော်တိုကရေးဖြစ်နေတယ်ဗျာဆလတ်မန်လိုက်မေဒဲစန်တာမန်စန်တာလောက်လဲပေါ့နော်အပြင်ကျွန်တော်တို့ပွဲအမျိုးအစားဘောင်ဝတ်ဆွဲနောက်ပြပွဲ order under ပြင်အမျိုးအစားပြလိုက်ပေါ့နော်အိုက်တဲ့လက်တော်ပေးနေဟုတ်ပါပဲတော်များနေအော်ဒီလိုလေးဖြစ်နေတယ်ရတယ်ဘာမဖြစ်ဘူး middle center mackan center ဒီလားဒီလိုမျိုးလေးကိုက middle center mackan center လို့လို့မှန်နေပြီမဲ့ဒီလိုမျိုးဖြစ်တာလားဘာကြောင့်လဲဆိုတော့အခုစကလေးရသေးနေလို့ချဲ့ပေးလိုက်ပါချဲ့ပေးလိုက်ပါသူတို့မှနေကြနေရလေးမလောက်လို့ပါချက်ပိတ်သိနေလို့ပါဟုတ်ပြီနော်ပြီးရင်ကျွန်တော်တို့ဘွဲမျိုးစားပြီးရင်ကျွန်တော်တို့အထူးပြုပါတာအဲ့လိုပဲအထူးပြု order under ဘာကုန်ရေးချပါတာရေးချပါအထူးပြုပါတာမေတ္တာစန္ဒာ sorry စန္ဒာမက္ကန်စန္ဒာလုပ်ပေးလိုက်ပါဟုတ်တယ်နော်ပြီးရင်ကျွန်တော်တို့ဖြည့်ဆူလို့တော့အထူးပြုပါတာရတယ်သုံးချောင်းရေးရမှာနော်အဲ့တော့ဖြည့်ဆူလို့တော့ order under အထူးပြု order under ပါတာရဟုတ်တယ်နော်အော်ဒီလိုကြီးကတ်သွားတယ်လားဗာမဖြစ်ဘူးနော်အကြာအလုံးပေါင်းမလုံးနဲ့မကြီးအဲ့နှစ်ကွက်နဲ့ဆိုင်နေစလမ်မန်မစ်တဲစန်တာမက်ကန်စန်တာနေလိုက်ဩတိလာလည်းဖြစ်တိုင်းနော်ပြီးရင်အဖအမီအဘအမီရတယ်စလမ်မန်မစ်တဲစန်တာမက်အစန်ဘာလို့ရေးဆရာရေးအကုန်လုံးပြီးမှလုံးလို့မရဘူးလားမရဘူးမက်အစန်ကဘာရေးဟာဆိုရင်အကုန်လုံးပြီးမှလုံးလို့မရဘူးတခါတည်းပဲလုံးမရတာနော်အဖအမီတခုချင်းဒီပဲလုံးမရပြာ sorry လက်ရှိရာတူနဲ့ချဲလိုက်မယ်နော်တခါလေးတခုချင်းဒီပဲလုံးလို့ရတာပါဗျာအကုန်လုံးလုံးလို့မရပါဘူးလက်ရှိရာတူလက်ရှိရာတူကဘာရာတူလဲယုံအကြောင်းအမည်နဲ့ဒီနေရာနော်ယုံမြင်းဆောင်ကြောင်းအမီနဲ့ sorry အမီနဲ့ order under sorry control z order under d နေရဟုတ်ပြီနော် okay ဘာမှဖြစ်ဘူးဆယ်ဆလတ်မှတ်လိုက် middle center main center ငါတက်ကအောက်ထိပါဝင်တော့ထပ်ချင်လိုက်ပြီးရင်ကျွန်တော်တို့မှတ်ချက်မဟာထူတောင်းမှုတမန်ခေါ်ဝေးရပြချက်မကျာဆလမတ်နော်ကျွန်တော်ဒီမျိုးလုပ်လို့ရတယ်။ဟော sorry မန်ဆန္ဒတဲ့ကြောင်။ဩဒါဆိုရင်တော့ကျွန်တော်တို့ရလှပတဲ့အပေါ်အပုံစံလေးဖြစ်သွားပြီ။ဟုတ်တယ်နော်။ပြီးရင်ကျွန်တော်အောက်ကစာရည်ရေးမယ်ပေါ့နော်။8 9 30မလေး8 9 30လေးကျွန်တော်ရေးမယ်။8ပြီးရင်9ပြီးရင်ကျွန်တော်တို့30အဲ့အကုန်လုံးကိုအများကြီးရေးခြင်းလို့မျိုးဆက်လက်မှတ်ပြီးတော့စတိစနစ်စတုံးစတိချင်းကဆက်အောင်လို့ဆွဲလို့ရတယ်ထားလိုက်ကျွန်တော်ကတော့အဲ့ဒါအများကြီးဖြစ်ရင်ကျွန်တော်အဲ့တင်ကနေတိုင်းထပ်ပြီးပြပြမယ်နော်မီတဲစန်တာရေးလိုက်မယ်ခုံအမန်အနီတော့ဆွဆွဝင်တဲ့အာပြီးရင်ကျွန်တော်ဒီမှာစမယ်
Susu when order anda kumien sang blah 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 no kumien sang sorry kumien sang blah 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 no iman ni lah ema li jenaw english sa ba o ba lo takha le akon mhan jin ni akon long pi wa jin takha le ဟိုအကုန်လုံးတခုချင်းညိုက်နေကြမလို့ဆိုရင်ကျွန်တော်အဲ့အကွက်ကိုဆက်လက်မှတ်ပြီးတော့ဒီနားလေးဒီလိုအပေါင်းလေးပေါ်လိုက်အပေါင်းအထူပါဆက်လက်မှတ်တာဗျာဟဲ့လို့အပေါင်းကကြတော့ copy ကူးတာတွေ့လားเนาะဒီဒီနောက်ဒီဒီအပေါင်းကကြွှေ့တာမဟုတ်ဒီကောင်ကကြွှေ့တာအဲ့ဒါကကြွှေ့တာเนาะ cap လောက်တာပေါ့GEO GEO အဲ့လိုပဲဆက်လက်မှတ်ဒေါင်းလေးကိုတော့ဆွဲချလိုက်နော်ဒေါင်းလေးကိုတော့ဆွဲချလိုက်ပြီးရင်ပထဝီဝင်ပထဝီဝင်ဆက်လက်မှတ်ဒေါင်းလေးကိုတော့ဆွဲချလိုက်အာမမကောနော်နော်အကျန်တဲ့တူတဲ့ဟာတော့အဲ့လိုဆွဲချပါဘောနော်ကျွန်တော်တို့ဟိုကညာတို့ရွေးကောက်ပွဲကော်မရှင်လိုမျိုးနော်တူတဲ့ဟာဆွဲချတာများတော့ပြီးတော့အဖေတူတွေဖေးတွေအများကြီးပေါ်သွားတယ်အဲ့လိုမျိုးလည်းလုပ်မယ်နော်နော်โอเคကျန်တဲ့လက်နဲ့ရဲလို့ရဆရာရှိတော့လက်နဲ့ရိုက်ပေါ့โอเคအဲ့ပြီးတော့မှဒီကောင်လေးကိုဆက်လက်မှဒီကောင်လေးရရတယ်မက်ဒယ်စင်တာပဲမန်စင်တာမပေါ့နော်အဲ့လိုမျိုးကျွန်တော်တို့တတ်မှတ်လို့ရပါတယ်ဟုတ်ပြီโอเคအဲ့တော့အဲ့လိုထဲရဟာပြီးတော့ကျွန်တော်အပွားစာတွေကျွန်တော်တို့ဘယ်လိုရေးမလဲပေါ့အဲ့တော့အရင်ဆုံးကျွန်တော်တို့မန်လေးတိုင်းဒေသကြီးရေးပါမယ်အလဲတက်တက်မှာကြားတယ်ဟုတ်တယ်ဒါပေမဲ့ကျွန်တော်တို့အလဲတက်တက်မှာမရေးဘူးကျွန်တော်ကြိုက်တဲ့နေရာမှာရေးလိုက်မယ်မန္နာတာတလီတိုင်းဒေသကြီးရေးလိုက်မယ်ဒီမန္တလေးတိုင်းဒေသကြီးဟာဒီအကွက်ရဲ့အလဲမှာဆိုတော့ဆက်လက်မှတ်ပြီးဆွဲလိုက်ပြီးရင်မေတဲဒီဒီအကွက်ထိပဲဆွဲလိုက်ဒီဘဟိုဘက်ထိမယူဘူးเนาะမင်းရဲ့စန္ဒာ sorry စန္ဒာမန်စန္ဒာလို့လဲကွတီပဲလောကကွတီပဲဒီစာရဲ့အလဲကွတီပဲဟောပြီနော်ဒီဇာရဲ့အလဲကွတီပဲနောက်2019 2018ဆိုလဲကျွန်တော်အဲ့လိုကိုရိုက်သွားလိုက်2019 2019 2018ပညာသင်နဲ့ပညာသင်နှင့်ပညာရေးပွဲ PG ပညာရေးဒီချိန်မှာသတိထားမှာလေဟိုပြတ်သွားလို့မရအောင်စလုံးတွေရေးတဲ့ဆိုင်တဝက်တစ်ပြတ်ပြတ်သွားလို့မရအောင်အဲ့ကြိုင်တော့အဆင်မပြေဘူးနော်အဲ့တော့အဲ့လိုမှပြတ်ချင်တယ်ဆိုရင်လည်းဟိုခုနကကျွန်တော်ပြောတဲ့ဒီ page တစ်ယောက်တက်ထဲဟာနဲ့သွားလို့အ page တစ်ယောက်တက်ထဲဟာကျွန်တော်တို့အပိစီရတာ insert တက်တဲ့ဟာဒီ test ပေါင်းလိုက်လို့ဟုတ်ပြီနော်နိုင်ပွဲပြီးဒီစာပေးစာယူနှစ်တင်တာပထမနှစ်စာပေးစာယူနန်းနေချက်ကိုဘာလို့တော့ဖြစ်နေ။အဲလိုပြတ်သွားတာလည်းမျိုးပြီးမှပြန်ရေးလို့မရအောင်။နောက်ကအာငါနှစ်နောက်မှနောက်ထပ်ရေးရရှိသေးတယ်ဆိုရင် click click သွားလုပ်လိုက်လို့မရတော့။ဟုတ်ပြီနော်။ပြီးမှပဲပြန်ရေးလိုက်တော့။မဆလမ်မန်မစ်ဒယ်စင်တာမန်ကန်စင်တာအဲပြီးမှပဲဒီနားမှာပြန်ရေးချင်းရေးလိုက်တော့ရေမျိုးဖြစ်ပါဟုတ်ပြီနော်။ပိုကောင်လေးတွေကတော့ဒီနားမှာပဲလာရေးလိုက်တော့နော်။ယာတူတွေပါရတာနော်။ဒီနားယာတူ။မာယာတူဆိုပြီးတော့ယာတူဆိုပြီးရေးမယ်။ပြန်နောက်တစ်ခုကလည်းကျွန်တော်တို့ဘာသာရက်ပေါ့ဘာသာရက်ဆိုပြီးတော့ဒီလိုရေးလိုက်โอเคအဲ့ဆိုရင်ကျွန်တော်တို့ရဲ့ AJ file လေးကကျွန်တော်တို့လိုချင်တဲ့လိုမျိုးလေးကျွန်တော်တို့ဖြတ်သွားပါပြီเนาะโอเคโอเคဒါတော့ Microsoft AJ and lesson သင်ခန်းစာတစ်ဖြစ်ပါတယ်နောက်လာမယ့်သင်ခန်းစာတွေမှာလည်းကျွန်တော်တို့နည်းနည်းလေးပုံစံမတူတဲ့တမျိုးထူးခြားတဲ့ဒီတင်ခန်းသားလေးတွေကျွန်တော်ဆက်ပြီးတော့လေ့လာအောင်เนาะโอเคအားလုံးကျေးဇူးတင်ပါတယ်
ောက်လာမယ့်သင်ခန်းစာတွေမှာကျွန်တော်တို့ဆက်ပြီးတွေ့အောင်နော်